ခနေ့ကဒီဇင်ဘာလ1ရက်နေ့2023 Facebook မှာလူတွေ Sweet December ဆိုပြီးတော့ caption တွေရေးပြီးတော့တင်ကြတာတွေ့တယ်ဒီဇင်ဘာလ1ရက်နေ့ကိုဘာလို့ Sweet December လို့ခေါ်လဲတော့မသိဘူးအခုကျွန်တော် Vancouver downtown ကိုရောက်နေတာဘာလာလောက်တာလဲဆိုတော့ခနေ့ Vancouver downtown မှာ Christmas သစ်ပင်အကြီးရှိတယ်ပေါ့အဲ့ဒီသစ်ပင်ကိုခနေ့မီးထွန်းတဲ့ပွဲရှိတယ်ဒီ Christmas သစ်ပင်ကြီးပေါ့ခုကတော့မီးမထွန်းရသေးတော့မှောင်နေတယ်ချိန်ကလည်းညနေ9နာရီလောက်ပဲရှိသေးတာဒါပေမဲ့မြင်တဲ့အတိုင်းပဲလုံးဝအမှောင်ကျသွားပြီဒီမှာဖြော်ရည်ပွဲကြီးလည်းရှိတယ်အကျွေးမွေးကြီးလည်းရှိတယ်ဒီ Christmas သစ်ပင်ကြီးက86ပေမြင့်တယ်ကနေဒါနိုင်ငံအရှေ့ဘက်ခြမ်းမှာအမြင့်ဆုံး Christmas သစ်ပင်ပေါ့အရှေ့ဘက်ခြမ်းမှာအမြင့်ဆုံး Christmas သစ်ပင်ကကျွန်တော်ထင် Toronto မြို့က Eaton Shopping Mall ရဲ့ Christmas သစ်ပင်ကြီးထင်တာပဲရာသီဥတုကကနေမိုးရွာမယ်လို့ပြထားတယ်ဒါပေမဲ့အခုထိတော့မရွာသေးဘူးကြည့်ရတာခဏနေတော့ရွာတော့မယ်ထင်တယ်ဒီ Christmas သစ်ပင်ကိုညနေ6:45မှာမီးထွန်းမှာပေါ့အဲ့ဒီမတိုင်ခင်တော့ဒီမှာဖြော်ပြရေးတွေရှိတယ်Proceeds will support the Vancouver International Children's Festival, BC Children's Hospital, and Honor House. To say a few words. Generosity. With that, I also want to give a shout out to the DeCautis family for hosting this tradition for the past 17 years and raising over $2 million for the local charities throughout this event. Invite all the kids
now, and we're going to do a countdown to welcome the holidays. Vancouver, are we ready to light up the tree? All right, on the count, 10, 9, 8, 7, 6, 5, 4, 3, 2, 1. Happy holidays! Woo! A dashing through the snow in a one-horse open sleigh. Over the fields we go, laughing all the way. Bells on cocktails ring, making spirits bright. What fun it is to laugh and sing a sleighing song tonight. Oh, jingle bells, jingle all the way. Oh, what fun it is to ride in a one-horse open sleigh. Hey, jingle bells, jingle all the way. Oh, what fun it is to ride in a one-horse open sleigh.ဒါ86ပေမြင့်တဲ့ Christmas သစ်ပင်မီးထွန်းပြီးသွားပြီပေါ့မပြန်ခင်ကျွန်တော်ဒီနားမှာညစည်းတန်းရှိရဆိုလို့ကျွန်တော်သွားကြည့်အောင်မယ်မိုးတွေကလည်းရွာနေတာဒီဘန်ကူးဗားမြို့ကိုမိုးရွာလုံးလို့သူ့နာမည်ပြောင်းပေးထားတယ် Vancouver လို့ခေါ်တယ်မြင်တဲ့အတိုင်းပဲစောင်းရစီကတော်တော်အေးနေပြီအဲ့ဒီပြင်မိုးကထက်ရွာတော့ဘယ်လိုပြောရမလဲဆိုရင်အနာကိုစားနဲ့ပတ်တယ်လို့ပေါ့ဒါပေမဲ့ဒီကလူတွေကလည်းရိုးနေပါပြီမိုးရွာလည်းသွားနေကြထွက်နေကြတာပဲအဲ့လိုမှမလုပ်ရင်လည်းဘာမှလုပ်ရမှာမဟုတ်ရာသီဥတုအေးပြီးတော့မိုးမရွာရင်တော်သေးတယ်ခုကမိုးလဲရွာတယ်ပြီးတော့ဆိုစီနဲ့တော်တော်နေရခက်တယ်ခုလိုဗီဒီယိုရိုက်နေပြီဆိုရင်လည်းရေတွေမှန်ဘလူးပေါ်မှာရေတွေကတ်လို့ပေါ့နော်ရိုက်လိုက်ရေတွေတုပ်လိုက်ရိုက်လိုက်ရေတွေတုပ်လိုက်နဲ့လုပ်နေရတာပေါ့ဒီလိုရာသီဥတုမကောင်းတာတော့မှဒီညာသီးတန်းမှာလူတော်တော်စီရလို့ပြောရမယ်ဒီလူချက်နေတာ Spanish အစားအစာ paella rice ကျွန်တော်တန်ထွက်ကိုမထွက်တက်လို့ Google ကနေပြီးတော့ရှာထားတယ် Paella Spanish ခေါ် paella တော့ဘယ်လိုပုံစံလဲဆိုတော့ဒန်ပေါက်လိုပုံစံမျိုးပေါ့ကျွန်တော်ဘေးမှာရက်ကြည့်တာအနံ့တော်တော်ငွေတယ်ပြီးတော့ပုံစံကြည့်တာလည်းဆက်လေးနဲ့စားကောင်းမဲ့ပုံပဲကိုယ်တိုင်လည်း Spanish စားတော့ဆိုင်တွေတခါမှမရဘူးသေးတော့ခုထိမ try ကြည့်ရသေးဒီကြက်စီပြန်ကိုချက်ပြီးသွားရင်သူထမင်းနေနဲ့ရောလိုက်တာပေါ့အရင်အီတာလီယန်ပွဲတွေမှာလည်းဒီ paella rice ကိုရောင်းတာမြင်မှုတယ်အိမ်မပြန်ခင်ကျွန်တော်ညာစည်းတန်းရဲ့အောက်မှာခုလိုဆောင်းရသည်ဆိုရင် ice skating လုပ်တဲ့နေရာရှိတယ်သူလူတိုင်းလကားလာစီလို့ရတယ် skate စီးရဲ့ဖက်ရှိရင်ပေါ့နော်တကယ်လို့ဖက်မရှိဘူးဆိုရင်လည်းဒီမှာငားပြီးတော့စီလို့ရတယ်အရင်နှစ်တည်းကတော့ဒီမှာ2ခါလောက်စီဘူးတယ်တစ်ခေါက်ချော်လဲပြီးလက်ကောက်ဝစ်နာသွားတော့ကျွန်တော်မစီးပြတော့တာဒီလို skate စီးတာငယ်လေးကလေးကစီးတိုင်ပိုကောင်းတာပေါ့ကျွန်တော်ကျတော့အသက်ကြီးမှစပြီးတော့တင်တာဆိုတော့ခဏကွာလဲထွားတော့ကြတော့ balance လုပ်ရတာတော်တော်ခက်တယ် ice skating စီးနေတဲ့သူတွေကြည့်ပြီးတော့ဘာလို့သွားသတိရလဲဆိုတော့လွန်ခဲ့တဲ့10နှစ်လောက်ကကျွန်တော်စင်ကာပူမှာဂျူရောင်းက shopping mall တစ်ခုမှာပေါ့နော်အဲဒီ shopping mall တော့အခုပိတ်သွားပြီထင်တယ်အဲ့မှာစင်ကာပူရဲ့တစ်ခုစီတော့ ice skate စီးရတဲ့နေရာရှိတယ်အဲ့မှာကျွန်တော်ပထမဆုံးချိန်ဘဝမှာပထမဆုံးချိန်ပေါ့ ice skating သွားစီးတာကိုကမစီးတတ်တော့ဘေးကဘောင်ကင်ပြီးတော့ဖြည်းဖြည်းလေးစပြီးတော့စီးတာပေါ့နော်အဲ့ဒီ skate ကွင်းထဲမှာတရုတ်မျိုးသမီးတယောက်ပေါ့သူကအရန်ဟိုကျွမ်းကျင်တယ်ပေါ့နော်ပြီးတော့သူကျွမ်းကျင်တာလဲလူတွေကိုကြွားကျင်တဲ့ပုံစံမျိုးပေါ့အဲ့တော့ရိုးမစီးဘဲနဲ့သူကပညာတွေပြပြီးတော့ရွှီနဲ့လို့စီးတာပေါ့နော်အဲ့သိမကြောက်ဘိုင်းဆိုပြီးတော့ချော်လဲသွားတာတော်တော်ထိသွားတယ်ထင်တယ်လူနာတင်ကားကြီးနဲ့သူ့ကိုခေါ်သွားတာပေါ့ဘာလို့လဲမသိဘူးခုဒီမှာစီးနေတဲ့သူတွေကြည့်ပြီးတော့အဲ့ဒါကြီးကိုသွားသတိရတယ်ကောင်းကောင်းစီးလဲရတာကို stand နေထွင်ပြီးတော့စီတော့ကြတော့တခုဖြင့်ဒီလို skate စီးတဲ့ဟာကအရှိန်နဲ့စီးရဆိုတော့ချော်လဲပြီးဆိုရင်မသက်သာဘူးပေါ့နော်ကျွန်တော်လည်းအဲ့လိုချော်လဲမှကြောက်လို့နောက်ပိုင်းဒီ skate ကိုမစီးပြတော့တာဟုတ်ကဲ့ကနေကတော့ဒီလောက်ပါပဲကနေမျိုးတဲကိုလာတယ် Christmas သစ်ပင်မီထွန်းတာကြည့်တယ်ညာသေးတန်းကိုခဏလန်းလျှောက်လိုက်တယ်ခုနောက်ဆုံးတော့ဒီ skate queen ကိုဗီဒီယိုခဏရိုက်ပြီးတော့ပြန်တော့မှာပေါ့လူကလည်းမိုးရီထဲမှာ2နာရီလောက်ရက်ပြီးတော့ဗီဒီယိုရိုက်ထားတာဆိုတော့ဒီကိုယ်လုံးနဲ့ဆိုရွှဲနေပြီညာသီးလူကလည်းအရန်အေးတာဆိုတော့
အိမ်ကိုပြန်ပြီးတော့ကွေးကျင်နေပြီအားလုံးပဲအခု2023ဒီဇင်ဘာက Sweet December ဖြစ်ပါစေ